ကိုမင်္ဂလာပါလို့တခေရွှေခရတော်ရဲ့နာမတော်မြေ၌နှုတ် కొ တ်ဆက်ပါရယ်ရှေးဥစွာရွေးချေထားတဲ့ကျမ်း page ကိုဖတ်ပါမယ်ဟေပြောဟောရာစာအခန်းကြီး၄အခန်းငယ်9ကနေ6အထိဖတ်ပါမယ်ထိုကျမ်းစာ၌တဖန်လာဒီကသူတို့ဒီငါဤချမ်းသာသေးတို့မုံရချဟုလာတဒီထိုကြောင့်အချို့တို့ဒီဝင်ရကြ၏ဝမ်းမြောက်ဆရာတတင်းကိုရှေးဥစွာကြာရတော်သူတို့ဒီမယုံကြည်သောကြောင့်မုံရကြပြီ ဒီနေ့ကျွန်တော်နေဝင္ကားဖို့ယူခြိထားတဲ့ကောင်းစင်ကတော့ဝွားမြောက်စရာဒတဲ့င်းစကားလို့နာမည်ပေးထားပါဗျာဆိုတော့ကျွန်တော်တို့ဒတဲ့င်းတွေအမျိုးမျိုးရှိတယ်။တာရီဒတဲ့င်းရှိတယ်ဟိုဘသူကဘသူနဲ့မောင်မဒူမအဘဒူရေမင်္ဂလာအေခံပွဲဆိုမင်္ဂလာဒတဲ့င်းရှိတယ်။နာယေ ဘယ်သူပဲ와အတဲဘလောက်ရှိပြီးဘပွဲရှိပြီးစတဲ့ဖြစ်ဖြစ်နဲ့နာရေးတဲ့ရင်ဂျုံရတဲ့တဲ့ရင်တွေရှိတယ်အဲ့လိုပဲနိုင်ငံရေးတဲ့ရင်စီးပွားရေးတဲ့ရင်ကျမ်းမာရေးတဲ့ရင်လူမှုရေးတဲ့ရင်ပညာရေးတဲ့ရင်တဲ့ရင်တွေအများကြီးပဲခေါင်းစဉ်ကျွန်တော်မပြောတတ်တဲ့တဲ့ရင်တွေတော်အများကြီးရှိတယ်ဆိုတော့အဲ့ဒီတဲ့ရင်တွေတွေသေးမှမှကျွန်တော်အခုပြောမဲ့တဲ့ရင်ကဝမ်းမြောက်စရာ တဒင်းစကားဖြစ်တယ်ဆိုတော့ one mouse sia တဒင်းစကားလို့ကျမ်းစာကပြောထားပါဗျ။ one mouse sia တဒင်းစကားလို့ပြောရင်ဒီညမှာခရီးယာတိုင်ဝမ်းမှာတော့အေဝင်ဂေလိတဒင်းစကားတို့အောဂော့စပယ်ရောအောဒုုဂါတဒင်းစကားကိုအနဲ့အတိတ်ပဲအမျိုးမျိုးဖွင့်ဆို ကြရတယ်ကျွန်တော်ကြားပုတယ်တီယို ሎጂ ရဘာဖြစ်တယ်ညာဖြစ်တယ်အများကြီးဖွင့်ဆိုတာရှိတယ်ဒါပေမဲ့ဒီနေ့အဲ့ဒီအရာတွေကိုမားတယ်မ ାନେ ကျွန်တော်မပြောဘူးကျွန်တော်ပြောမယ့်အရာကဝမ်းမြောက်ဖွေရဝမ်းမြောက်ဆရာတည်င်းစကားကိုကျွန်တော်နားလေဒီအတိုင်းကျွန်တော်ကိုဖုရားဖွင့်ပြတဲ့အတိုင်းကိုပြန်ရပြီးဝင်ရမှာဖြစ်ပါတယ်ဆိုတော့ဒီမှာဝမ်းမြောက်ဆရာ တဲ့ဒင်းလို့ပြောတယ်เนาะကျွန်တော်တို့တဒင်းကိုရှေဦးဆိုတာကြားရတော့တို့တို့ဒီမယုံကြည်တော့ကြောင့်မဝင်ရကြဆိုတော့တချို့ကဝင်ရတယ်ပြောတယ်တို့ကြောင့်အချို့တို့ဒီဝင်ရကြ ਈ တချို့ကဝင်ရတယ်တချို့ကမဝင်ရဘူးမယုံမဝင်ရတဲ့သူကမယုံကြည်တဲ့အကြောင်းမဝင်ရဘူးဝင်ရတဲ့သူကယုံကြည်တဲ့အကြောင်းဝင်ရတယ်အဲ့ဒီမှာပါသေးကိုဝင်ရတာလည်းဆိုရင် ဖယားရဲ့ချမ်းသာသည်ကိုသူတို့သည်ငါဤချမ်းသာသည်တို့မဝင်ရကြဟုလာတည်းဘုရားရဲ့ချမ်းသာသည်ဘုရားဘာရီချမ်းသာသည်လေဘုရားကအာရခတ်တိန်ကိုພັນစိတားရဲ့ဘုရားဖြစ်တဲ့ကြောင့်မို့အာရခတ်တိန်ကိုပိုင်ဆိုင်တယ်မြေကြီးမှာရှိတဲ့ကောင်းတဲ့အရာမြတ်တဲ့အရာအလုံး စัจ java လာမှーーーာရှိတဲ့အရာကောင်းကင်တမန်သမြအာလို့ကိုဖះရကပိုင်းဆိုင်တယ်ပိုင်းဆိုင်တဲ့ချမ်းသာခြင်းထိုမြမကပဲစိတ်နှလုံးနဲ့ပတ်သက်တဲ့အရာပြောမယ်ဆိုရင်ငြိမ်ဝချင်းချမ်းသာစိတ်ရှိခြင်းချမ်းသာဇာမချင်းချမ်းသာ ဒီကန့်ချင်းချန်တာခလုတ်ချင်းချန်တာချစ်ချင်းချန်တာအိုအဘ yai ကျွန်တော်ကျွန်တော်နှုတ်ဆက်တဲ့မမီနိုင်တဲ့ချန်တာနဲ့ပြေစုံတဲ့ဖခရဲ့ချန်တာချင်းချင်းကိုမဝင်စားရဘူးလို့ဒီနောက်ပတ်တော်ကပြောတာဖြစ်တယ်။မဝင်စားရတဲ့သူတွေကမယုံကြည်ဘူးဖြစ်တယ်။ချိုးတော့ဝင်စားရတယ်။ဒါကြောင့်မဝင်စားရတယ်။ယုံကြည်တော့ကြောင့်ဝင်စားရတယ် လို့လ e ို့ပါတ so ော့ကဆိုလိုနေတာဖ e ြစ်တယ်ဆိ in. ုတော့ချက်တော့မိတ်ဆွေအဲ့ဒ ok ီ čan တာချင် e းအလုံးစုံနဲ့ပြည့်စုံတဲ့ထရားအရာခက်တဲ့ရဲ့ဖြစ်ပွားလာရရှင်ကျွန်တို့ရဲ့အဖကကျွန်တော်တို့လူတွေကိုချစ်တယ်လို့ဒီရွရော့ဖောက်ပြန်တတ်တဲ့ ဒီဆစ်ရှုတ်군샤ဖွဲ့ကောင်းတဲ့ဒီလူတွေကိုချစ်တယ်လို့ပြောတဲ့စကားချက်ချစ်တယ်လို့ပြောတဲ့တဒင်းချက်ဝမ်တာဆရာကောင်းတာဝမ်ညောက်ဖွဲ့ရဝမ်ညောက်ဆရာကောင်းတဲ့တဒင်းရှိပါတေးရလားလို့ကျွန်တော်နေနေမေခွန်းထုတ်ချင်ပါတယ်ဆိုတော့ဒီနေ့တံ포အရှိဆုံးတော့အရာဖြစ်တယ်ချစ်တယ်လို့ပြောရင် ကျွန်တော်တို့လူတွေဘာတတ်နိုင်လို့လဲကျွန်တော်တို့လူတွေကဘာမှမတတ်နိုင်ဘူးဘာမှမလုပ်နိုင်ဘူးကိုကိုကိုကောင်းအောင်မလုပ်နိုင်ဘူးသူတပားကိုလည်းကောင်းအောင်မလုပ်နိုင်ဘူးကောင်းတာကိုတည်တယ်လှုပ်ခြင်းနဲ့မလှုပ်နိုင်ဘူးမကောင်းမှန်းတည်တယ်မလှုပ်ချင်ဘူးလှုပ်နေရတယ်ဒီလိုအတ္တတာမျိုးမစုံလင်းတော့အတ္တတာကျွန်တော်တို့အတ္တတာအတ္တတာကိုတာဝန်ယူမယ် ចិត្តေလို့ပြောတဲ့အဋ္ထိပေကငါမင်းကိုတာဝန်ယူမယ်ငါမင်းကိုကြွိမွေးမယ်ငါမင်းကိုစောင့်ရှောက်မယ်မင်းစီမရောက်လာတဲ့ဘေးဒုက္ခအလုံးကိုငါရင်ဆိုင်ဖြေရှင်းပေးမယ်ငါကြွယ်ကာပေးမယ်မင်းရဲ့အတ္တတာကိုငါတာဝန်ယူမယ်လို့ပြောနေတာနဲ့တွေ့ပါလေဆိုတော့ဒီနေ့ခြေတော်မိတ်ဆွေ ဖယားကချစ်တယ်လို့ပြောတယ်ပြောတဲ့ဒတင်းစကားထက်ဝမ်းမြောက်ဆီအရောင်းတဲ့ဒတင်းမရှိတော့ဘူးချေတော်မေဆွေဒီနေ့ကျွန်တော်တို့ဒီလောကမှာလှူရှားသွားလာတဲ့အချိန်မှာကျွန်တော်တို့ဒီလောကထဲမှာကူးခတ်နေတဲ့အချိန်မှာဒီလောကရဲ့ပင်နယ်ကြီးတပုတ်တရားကြီးထဲမှာကျွန်တော်တို့ကူးခတ်နေတဲ့အချိန်မှာကျွန်တော်တို့ခက်ခဲပါလေမယ် ပင်ပန်းပါလိမ့်မယ်ချမ်းသာတဲ့သူကလည်းချမ်းသာတဲ့အလျောက်စင်ရဲတဲ့သူကလည်းစင်ရဲတဲ့အလျောက်ကျမ်းမာတဲ့သူကလည်းကျမ်းမာတဲ့အလျောက်မကျမ်းမာတဲ့သူကလည်းမကျမ်းမာတဲ့အလျောက်ကိုယ်လေးနဲ့အင်ကာပြည့်စုံတဲ့သူကလည်းကိုယ်လေးနဲ့အင်ကာပြည့်စုံတဲ့အလျောက်ကိုယ်လေးနဲ့အင်ကာမပြည့်စုံတဲ့သူကလည်းကိုယ်လေးနဲ့အင်ကာမပြည့်စုံတဲ့အလျောက်ကျွန်တော်တို့ကမဝင်ထွက်ဝင်ပိုးရှိတယ်ကျွန်တော်တို့ယဉ်ဆိုင်ကြော်ရွားရတဲ့အရာတွေရှိတယ်ကျွန်တော်တို့လူတိုင်းကတော့ဘသူမှမကောင်းတာမဖြစ်ချင်ဘူးအားလုံးကတော့ကောင်းတာပဲဖြစ်ချင်တယ် ကျွန်တ you know, ော hmm, ်တို့က so ိုအောင်တော်ကိုဖြစ်ချင်တဲ့နဲ့ကျွန်တော်တို့ကောင်းမကောင်းလာနိုင်တဲ့ကျွန်တော်တို့ရဲ့အသက်တာဒီငုံချရတဲ့ကျွန်တော်တို့ဆင်းရဲတဲ့ကျွန်တော်တို့ဆက်ချုပ်ရစရာကောင်းတဲ့ကျွန်တော်တို့ညူညူဖောက်ပြနေတဲ့ကျွန်တော်တို့ကိုကြီးမြတ်ဆုံးလွန်ပြီးတော့ကောင်းမြတ်တော်ဖုရားတန်ရှင်တော်ဖုရားကချန်တာချင်းအောင်ဆောင်တဲ့ပြေဆောင်တဲ့ဖုရားက ဒီနေ့ဒ so, ီနေ့ကျွန်တော်ကိုချစ်တယ်ချစ်တယ်လို့ပြောတာဖြစ်တဲ့ဆိုတော့ကျွန်တော်တို့ကိုဒီနေ့မတဲစတိ28မှာလဲဝင်လေးရပြင်ပန်းတော့တို့ပေါင်းတော့ငါထံတို့လာကြတော့ငါဒီချမ်းသာပေးပြီကျွန်တော်တို့ဒီလောကမှာဘယ်လောက်ပဲချမ်းသာချမ်းသာဘယ်လောက်ပဲနာမည်ကြီးကြီးဘယ်လောက်ပဲအောင်မြင်နေပါစေကျွန်တော်တို့ရဲ့အလိုကျွန်တော်တို့ငတ်မွတ်နေတဲ့အရာ မတင်တင်နိုင်မှုမပြည့်စုံနိုင်မှုအဲ့ဒီအရာတွေအလုံးအူဖရာကသူ့ရဲ့ချမ်းသာခြင်းနဲ့ဖြည့်ပေးမြင်ကျွန်တော်တို့ကိုရောက်ရေးစေမြင်ကျွန်တော်တို့ကိုငါကျွန်တော်ရဲ့အငတ်အမွတ်ကိုပြည့်စေမြင်ကျွန်တော်ရဲ့လိုအပ်ချက်တွေကိုဖြည့်ဆီးပေးမြင်ကျွန်တော်တို့ကိုစုံလင်သောသူပြည့်စုံသောသူဖရာတန်신တကယ်တို့တန်신သောသူဖရာစုံလင်တကယ်တို့စုံလင်သောသူဖရာချမ်းသာတကယ်တို့ချမ်းသာသောသူ ဖုရားရဲ့ချမ်းသာခြင်းအလုံးစုံကိုကျွန်တော်တို့ကိုပေးခြင်းနဲ့ကျွန်တော်တို့ဖုရားရဲ့ချမ်းသာခြင်းအလုံးစုံချမ်းသာတကယ်လို့ကျွန်တော်တို့ကိုချမ်းသာတော်သူဖြစ်စေခြင်းတည်းဆိုတော့ဖုရားဒီနေ့ကျွန်တော်တို့ကိုခေါ်နေတယ်ဝွန်လေးရွေးပြန်ပန်းတော်သူအပေါင်းတို့ငှာထံတို့လာကြတော့ငါဒီချမ်းသာပေးမည်ပြောတာဖြစ်တယ်ဖုရားချမ်းသာပေးမည်ဆိုတော့ဒီနေ့ကျတော်မေဆွေဖုရားကကောင်းမြတ်ဆုံးနေတော့ဖုရားလူဒီကိုစိတ်တနာရတဲ့ဖုရား လူက yeah. ြီးခုလိုတဲ့ဖေဟာကကျွန်တော်တို့ကိုဖိတ်ခေါ်နေတယ်ကျွန်တော်တို့ကိုပြန်လာဖို့အတွက်ခေါ်နေတယ်ဆိုတော့ဒီနေ့ကျွန်တော်တို့ဟာကျွန်တော်တို့ကိုကျွန်တော်တို့မတတ်နိုင်ဘူးကျွန်တော်တို့မကောင်မှန်တိတယ်မရှောင်နိုင်ဘူးမလौ့ချင်ဘူးလौ့နေရတယ်ကောင်မှန်တိတယ်လိုက်လျှောက်ချင်တယ်မလိုက်လျှောက်နိုင်ဘူးလौ့ချင်တယ်မလौ့နိုင်ဘူးကျွန်တော်တို့အတ္တတာမှာကျွန်တော်တို့ဆန်ရနေတယ်ကျွန်တော်တို့ အကြသားပါမပြည့်စုံနိုင်ဘူးကျွန်တော်နှတ်မွတ်နေတယ်အဲ့ဒီအားအလုံးကိုဒီနေ့အငတ်အမွတ်ပြဖို့အတွက်ဖခင်ကကျွန်တော်တို့ကိုခေါ်နေတယ်နောက်ဆုံးအနေနဲ့ကျွန်တော်အနေနဲ့ကျမ်းပိုက်တစ်ပိုက်ကိုဖတ်ပြီးတော့အဆုံးသတ်ချင်ပါတယ်ဟေရှာ야အခန်းကြီး55အငယ်1အိုးရင်ငတ်တော့သူအပေါင်းတို့ယေရှိယာတို့လာကြလော့ငွေမရှိတော့သူတို့လာကြဝေ၍စားတော့ကြလော့ငွေမပါဘဲအဖိုးကိုမပေးဘဲလာ၍စီးရင်နိ nogu we ja lo chitaw mayswe phaya tu ye chan ta chin ga ba ne ma tan pu phyet lo mya ba bu ba ne ma lay lo mya ba bu ba ne ma nain lo mya ba bu ai miat la swar do phaya thakin ye nyin wo chin chan ta go di ni tin ni chinok go akha me pe ni da phyet de tin ya chin de lo chin de so yin tin ຍາມາຜິດວ່າເຕນຍົງຈີແລ້ວຊື່ງຍະຄຸຍົງຈີຍະຄຸຜິດມາຜິດແດ່ຍະຄຸເລັກຂັນຍະຄຸຍາມາຜິດແດ່ດັ່ງເວັ້ນຕະເກີລໍຕິນາອະພູຄະຕະຄຸຄູກໍໄປຢາມເປັນຊື່ງເນາະເຕນຫາພະຍາດທະຄິນໃຫຍ່ໃຫຍ່ຫນ່ວຍຈັນຈັດຕາກໍເບີບໍ່ມາຢ່າຫນາຍມາຫມົດບໍ່ວ່າຢ່າຫນາຍຊາຈໍຫມຊິບໍ່ວ່າຈົນເຮົາຫາໄຖ່ຕັດບໍ່ໂຕຍາມາຫມົດຈາບໍ່ວ່າ တပည့်မေကျွန်တော်တို့ကိုထိုက်တန်တော်သူဖြစ်ပါမြေအကြောင်းဒါခင်ယေရှုခရစ်တော်ရေအသေးခအသွေးသွန်းခြင်းဖြစ်ကျွန်တော်တို့အားလုံးဟာထိုက်တန်တော်သူများဖြစ်လာပြီတော့ဒီနေ့ယုံကြည်ခြင်းအားဖြင့်ဖီးယားတခင်ရဲ့ဖီးယားတခင်ပေးခြင်းနဲ့ဖီးယားတခင်ရဲ့ငြင်ဝတ်ချင်းချမ်းတာအလုံးစုံကိုကျွန်တော်တို့ဟာရရှိဖို့အခွင့်ရရထားတဲ့သူတွေဖြစ်တယ်အယောက်စီတိုင်း พระเยชนดาจินพระเยญีวิตชินชันดาอလုံးสงโคตะคินเยชูคริตออาภิยาชีคันซาโรตุเมอาภิจะบาเส